ကိုင်နေရတော့အမျိုးမျိုးရှိတယ်အဓိကပြဿနာကကျွန်တော်တို့ကကိုကိုင်ရင်တို့ကိုင်ခွင့်မရှိတာပို့ဆိုးတယ်အားရတယ်လို့ကိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကမှားတဲ့ result ကိုကျွန်တော်တို့လက်ခံရပါမယ်ဒီဘောကိုင်တဲ့အတိုင်းထွက်တဲ့ဘောလုံးထွက်တဲ့ပုံစံလက်ခံနိုင်မှဖြစ်ပါမယ်ဆိုတော့ကျွန်တော်တို့ကအတဲရိုက်ချင်တယ်သို့မဟုတ်ကျွန်တော်တို့က shot making လုပ်ချင်တယ်ဆိုလို့ရှိရင်လည်း grip ကအများကြီးအရေးကြီးတာဆိုတော့ကျွန်တော်တို့ standard grip ကိုအရင်ပဲ base လုပ်ကြည့်ရအောင်ဒီလိုလေးကင်ပါမယ်ဟုတ်လက်ဖနှောင်းနဲ့လက်ညှိုးနဲ့လွတ်ထားနိုင်ရပါမယ်အဲ့ဒါပြီးရင်ချလိုက်ပါဘယ်လက်နောက်မှတစ်လက်မသို့မဟုတ်လက်မဝက်လောက်လွတ်ရပါမယ်အဓိကအရေးကြီးဆုံးကဒီဘက်လက်3ချောင်း1ချောင်း2ချောင်း3ချောင်းအဲ့ဒါအရေးကြီးတယ်အဲ့ဒါပြီးတော့မှညာလက်စကင်ညာလက်စကင်တဲ့အခါမှာလဲသူကဟုတ်ကျွန်တော်အခုပြောပြပေးခဲ့တဲ့ video short tips လေးတွေအကုန်လုံးကအားလုံးအတွက်အဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်